ခုတင်ဆက်သောအတန်ထွက်ပုံမြင်ရုပ်ပြများ audio book များသည် quality publication house စုပြည့်စုံလုံးစားပေဒီတရရငုံ publication တို့၏မူပိုင်သာဖြစ်ပါသည်မင်္ဂလာပါမောင်မြမာလေးတို့ရေမမတော့ပုံမြင်တင်ဆက်သူမစုပြည့်စုံထုံးမဖြစ်ပါရဲ့မမဒီနေ့ဖတ်ပြပုံမြင်လေးကတော့စုပြည့်စုံလုံးစားပေကနေထုတ်ဝေထားတဲ့သူရဲ့ကောင်းအုပ်လာခေါ်ပုံမြင်လေးပဲကလေးတို့ရေဟိုးရှိရှိတော့ကပကံပြည်ကြီးကိုအုတ်ချုပ်မင်းလုပ်တော်မူတဲ့နေရတရာပတိမေကြီးဟာမစ္စကရီနေမြေအကြီးစိတ်မအေးရဘူးတဲ့ကွယ်။ဒါကြောင့်ပညာရသာမကဆေးဟဖြူဟာမာပါတော်တဲ့အမတ်ကြီးရာဇတင်းကြံကိုအားထားပြုပြီးတော်ကာကြမယ်လို့မြင်မိရပေါ့။မကြမီမှာနေရတရာပတိမင်းကြီးဟာအမတ်ကြီးရာဇတင်းကြံအပါအဝင်နံပါတ်၁တရေဝတ္တနာနံပါတ်၂စစ်တုရင်ဘူနံပါတ်၃စတူရင်သူတို့အားတိုက်စင်များမြစ်တက်များနဲ့စစ်တီလေးသိန်းကျော်စွာနဲ့မြစ်ဆကီရီနေမျိုးတိုက်ရဲချီတက်ခိုင်းစီရပေါ့ရဆက်တင်းကျဲဦးဆောင်တဲ့တက်တော်ကြီးဟာမြစ်ဆကီရီကိုချီတက်ပြီးမြစ်ဆကီရီရဲ့သစ္စာခံတဲ့မြေကျွေးရကိုရှင်းနေပြီးမြစ်ဆကီရီကိုဝိုင်းရံထားလိုက်တာပေါ့အဲ့အခါဝိုင်းရံထားရက်ကြလာတော့ရမတ်တွေနဲ့ရရတဲ့ဦးတဖို့တွေကိုစားနေကြပြီးပြင်းမလာတာပေါ့ဝန်ဝန်ခံထားရတဲ့မျိုးကွင်းမှလည်းစားစရာမရှိဖြစ်လာတယ်။အဲဒီလိုအခြေအနေမျိုးကိုကြုံလာတော့ကြောင့်မြစ်ဆကီရီမျိုးသားလည်းအလွန်တုန်လှုပ်ကြောက်ရွံ့ပြီးအသက်ချမ်းသာပေးဖို့ရုပ်ပြင်ထွက်ပြီးတောင်းမှန်လျက်အဲဒီအခြေအနေအကျိုးကြောင့်နေရာတရာပတိမင်းကြီးထံလျှောက်တင်မှုအုတ်လှကိုချင်းမြန်ဆစ်လွတ်စေရဲ့အုတ်လှဖခင်စစ်သူကြီးရာဇတင်ကြံပါကြတဲ့အတိုင်ကုန်းတဒန်လှီတဒန်နှစ်နှစ်ကနင်းမြမအားဆန်တက်လာခဲ့ရပေါ့နေရတရပြည်မြင့်ကြီးလည်းမြစ်ဆကီရီအရေးစိတ်မအေးပဲတနေ့နန်းတော်လေတာပြတင်းပေါ့ကိုဖွင့်ပြီးပျော်ချိနေတဲ့အချိန်မှာလောကနန္ဒဖျားဘက်မြစ်လေမှာလှီတစင်းတက်လာသည်ကိုတွေ့လိုက်ရရဲ့အဲ့ဒီလေဟာစစ်တနမန်လေးဖြစ်နိုင်တာမို့ချင်းမြန်တော်အမြန်ဆေလွတ်လိုက်တဲ့လေစီကိုမင်းချင်းရောက်လာပြီးတင်းမင်းရဲ့အခါမှာတော့အုတ်လာစီးစရာအကြောင်းမရှောက်ပဲကျွန်ုပ်အုတ်လာလာသည်လို့သာရှောက်လိုက်တဲ့မင်းကြီးကလည်းမင်းကြီးထံအုတ်လျှောက်တင်သည့်အတိုင်းလျှောက်တာပေါ့အဲ့ဒီချိန်မှာမင်းကြီးကအလိုမဲဒေါသထွက်ကစစ်တရေအကျိုးကြောင့်မလျှောက်တရားကောင်းလားဆိုပြီးအုတ်လျှောက်တက်စီလို့အမိတ်ပေးလိုက်တဲ့မင်းကြီးမိတ်ကြောင့်တက်မိသူများအုတ်လျှောက်ထံအမြန်သွားကြပြီးတက်ရံပြင်းတဲ့အခါမှာတော့အုတ်လျှောက်ကမင်းကြီးထံစစ်ရေးမှအောင်မြင်ကြောင်းလျှောက်တင်ပြစီအောင်ပြီးမှတက်လော့တက်မိမင်းချင်းတို့ကအုတ်လျှောက်ပြောသည့်အတိုင်းမင်းကြီးထံပြန်လည်လျှောက်တင်သည်ဟာမင်းကြီးကအုတ်လာရှိတော်သူတွေ့ရဲ့မိတ်ပေးလိုက်တဲ့အုတ်လာဟာမင်းကြီးရှိတော်ကိုရောက်တော့ခေါင်းမှထုတ်ပတ်ထားတဲ့ခေါင်းပေါင်းဖွင့်လိုက်ပြီးသပင်များကခေါင်းပေါင်းနဲ့အတူဆွေးမြေးပြီးအထွေးလိုက်ကြလာတယ်။တန်များတက်လျက်ဆွေးမြေးနေသောသပင်ကိုမြင်တဲ့အခါမှာမင်းကြီးကအံ့ဩသင့်သွားတယ်။အဲ့မှာအုတ်လာဟာမင်းကြီးတန်လျှောက်တည်နေရဲ့အရှင်မှုတော်ကိုကျွန်တော်မျိုးဦးဆွေးဆက်မြေထမ်းရွက်ပါသည်အရှင်မင်းကြီးမြင်တော်မူပါလည်းနည်းတကူမလျှောက်တင်လို့တော့ကျွန်တော်မျိုးလာမှသာလျှောက်တင်လိုက်ရခြင်းဖြစ်ပါ၏အရှင်မင်းကြီးထိုချိန်မှာမင်းကြီးကဟုတ်လားပေရန်ကအုတ်လားဟုဝမ်းမြောက်စကားဆိုလေရဲ့နန်းရွှေအမှုထမ်းတို့ကအုတ်လားကိုတန့်စင်စေပြီးစီနတ်သားတို့ဖြင့်လင်းကအုတ်လားစပင်ကိုထုံးစေရဲ့သစ္စာရှိအမှုတော်ထံအုတ်လားအားဆုတော်လက်တော်များချီးမြှင့်စေရဲ့စားရုပ်ပွဲများပြင်စင်ကအုံလာနဲ့အတူစားသုံးကုန်ပြူတယ်။ပြီးမှမင်းကြီးကအုံလာဟာရစတင်ကျက်အမတ်ကြီးထံပြန်လို့စီပြီးမြစ်ဆကီရီနေစားမှစား၍တစ်မျိုးလုံးသစ္စာခံရန်အမိန့်တော်ချမှတ်လိုက်တယ်။အုံလာလည်းအမိန့်တော်အတိုင်းမြစ်ဆကီရီကိုနှင်းညမနာပြန်သွားရတာပေါ့။အုံလာရောက်သွားတော့မင်းတရားကြီးမိမရဲ့အတိုင်းစစ်သူကြီးလေးဟုကအမိန့်တော်နဲ့အညီမြစ်ဆကီရီစားနဲ့တစ်မျိုးလုံးကိုသစ္စာခံစေပြီးဆင်းများမြင်းများကိုယူဆောင်ကပကန်းနေပြော်တို့ပြန်ခေကြရဲအမတ်ကြီးရစတင်ကြရလဲမြစ်ဆကီရီကိုမရနိုင်ပကန်းကိုမပြတ်မီဟုမင်းကြီးကိုလျှောက်ခဲ့ရကြောင့်စစ်အောင်စီလိုတဲ့သောကြောင့်စစ်ရောကိုပါအမှုထမ်းစီခဲ့အသက်62နှစ်ရှိပြီဖြစ်တဲ့ရစတင်ကျအမတ်ကြီးဟာနှင်းညမအားမှုတော်ကိုတာဝန်ကြီးပူဇော်ထမ်းရတာမို့ပြင်ပမှုတန်ဖြစ်နေတယ်ဒါကြောင့်မမမကျန်းဖြစ်ပြီးတမတော်ကြီးများနဲ့ကုသပါတော့လေဒလားမျိုးတို့ပြန်အရောက်ပါပဲအသက်ဆုံးရှုံးသွားရှာရဲ။မြတ်တရားပတိမင်းကြီးနဲ့ရသတင်းကျအမတ်ကြီးကိုလုံချောင်းကြားတည်ပြီးအလုံးဝန်းနဲ့ကြည်ခွဲရတာပေါ့။မြစခင်ရီနေစားရတဲ့ဇဘုကကမြတ်တရားပတိမင်းကြီးထံမှာအခစားဝင်ခဲ့ပြီးမင်းကြီးရဲ့အမှုတန်းဖြစ်သက်ဆွတ်ထမ်းရွက်ပါမယ်လို့လျှောက်တင်တဲ့အခါမှာတော့မင်းကြီးကဇဘုကကိုတမီးတော်တစ်ပါးနဲ့ဆောင်းနှင်းပေးလိုက်တယ်။
ကစားတင်ချက်မကြီးကွယ်လွန်ပြီးဒါတော့အုံလာကြီးနဲ့အုံလာငယ်တို့ဟာဖခင်ရစားတင်ချက်အမိခံယူဖို့ဒူးကြာမှာနေရာတရာပတိမင်းကြီးကအုံလာကြီးအုံလာငယ်တို့ခေါ်ယူကဖခင်အမိကိုမပေးတာကြောင့်ပြောကြားလေတယ်။အုံလာညီကိုတို့လည်းစစ်ပညာကျွမ်းကျင်ကကြောကြားသူများဖြစ်ပေရဲ့နရတီယပတိမင်းကြီးသည်အုတ်လကြီးကိုမူအနန္တပစ္စည်းဟုအမည်ပေးကပကံတက်၏စစ်သူကြီးအဖြစ်တာဝန်ပေးအပ်ပြီးညီညောင်ဦးအုတ်လငယ်ဟာရန်တပ်ပစ္စည်းဖွဲ့ပေးကပကံပြူအုတ်ချုပ်စေခဲ့တယ်။ပုံမြင်လေးကိုနားထောင်မိပြီဆိုရင်တော့မမနဲ့အတူမိခွန်းလေးတွေကိုဖြည့်ကြည့်ကြအောင်နော်။နံပါတ်၁အမတ်ကြီးရစတင်ချက်ဦးဆောင်သောပကံတက်ကြီးသည်မိသည့်နယ်မြေကိုတွားရောက်တိုက်ခိုက်သည်။နံပါတ်2မြစ်ဆိုင်ကြီးနေမျိုးပိတ်ဆို့တိုက်ခိုက်ရအောင်မြင်သောနေရတရားပတိမင်းကြီးထက်အောင်မြင်သောမိသူကိုဆေလွတ်သည်နံပါတ်3နေရတရားပတိမင်းကစစ်တပ်နမန်လှုပ်လိုက်သောလီမန်သည်၍ချင်းမြန်တော်လှုပ်၍မီလီယာအုတ်လာကမိသူဖြေဆိုခဲ့သည်နံပါတ်4အုတ်လာသည်နေရတရားပတိမင်းကြီးရှိတော်ကိုရောက်တဲ့အခါတာဝန်ကိုကြီးပူဇော်ထည့်ရကြောင်းမိသည့်အရာကိုချပြခဲ့သည်မင်္ဂညီငယ်ညီမငယ်လေးတို့ဤပုံမြင်လေးကိုဖတ်ရှုခြင်းဖြင့်မိတို့သောသင်ခန်းစာရရှိပါသည်။မမရဲ့ပုံမြင်လေးကိုဆက်လက်ပြီးနားထောင်ခြင်းနဲ့ဆိုရင်တော့မမရဲ့ YouTube Channel ကို Subscribe လုပ်ဖို့မမေ့နဲ့နော်။